Mia season ten set de kaya ne anet season go na sin nai ja bi phit par de. Natau na kuni ga sa bi myama nai ngan ma nei bi ro lo kho de myo ro ti ji di sa khwe par de. Akhu so yin sen ne jaw kala atwe ma nei bi ro so de myo ji ti myo ha apyai ayai ne si si ga ga thwet paw la ba bi. နိုင်ငံကအခမ်းအနားတွေကိုအစိုးရကလက်ခံကျင်းပရာနေရာဖြစ်နေပါပြီ။မြို့တော်အဖြစ်အစိုးရကတရားဝင်ကြေညာထားတဲ့နေရာလည်းဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီနေပြည်တော်ကြီးတစ်ခုလုံးဟာပိုင်ရှင်မရှိတဲ့မြေကွက်လက်ကြီးပေါ်မှာတိဆောက်ပေါ်ပေါက်လာတာတော့မဟုတ်ပါဘူး။အခု24နာရီမီးတွေလင်းထိန်နေပြီးတိုက်တွေတာတွေပြည့်နေတဲ့နေပြည်တော်ရဲ့အတိတ်ဘဝဟောင်းဟာကြေးရွာကလေးတွေ၊လယ်မြေ၊ရာမြေတွေနဲ့ကြေးရွာနေတောင်သူလယ်သမားတွေဖြစ်ကြပါတယ်။အဲ့ဒီမြေတွေအဲ့ဒီလူတွေကနေပြီးတော့ဒီနေ့ခေတ်မြို့တော်ကြီးအဖြစ်ကူးပြောင်းလာတဲ့တခြားရဲ့နောက်ွယ်ကဇလန်းတချို့ကိုပြန်ကြည့်ကြရအောင်ပါ။အဲ့ဒီဇလန်းတွေဟာအခုချိန်ထိနေကုန်းမချုပ်နိုင်သေးတဲ့ဇလန်းတွေလည်းဖြစ်နေပါတယ်ခင်ဗျာ။နေပြည်တော်မှာရှိတဲ့တက်မတော်ခောက်ကွင်းကိုသောရရှင်တို့မရောက်ဖူးရင်တောင်မှရုံမြင့်တန်ကြားကနေတခါတလေမြင်မှုလိမ့်မယ်ထင်ပါတယ်။အဲ့ဒီကောက်ကွင်းကြီးရဲ့အတိတ်ဘဝဟာရွာသုံးရွာနဲ့အဲ့ဒီရွာသားတွေလောက်ကင်စားတော့ကြတဲ့စိုက်ပျိုးမြေတွေဖြစ်ကြပါတယ်။23ရဲ့12လ2003ခုနှစ်ကလေကြောင်းရွှေ့ပြီးတော့လေအဲ့ဒီနေရာစားပြန်မရတာပေါ့နော်။အဲ့ဒါသုံးရွာတက်တက်ရှိရဲ။အဲ့ဒါအောင်ချမ်းသာရဲ့ညောင်အိုင်ချောင်းပြားရဲ့အခုပြောပြသွားတဲ့သူကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့နေပြည်တော်ခရိုင်အတွင်းရေးမှူးဒေါက်ခင်မျိုးတင်ဖြစ်ပါတယ်။သူဟာနေပြည်တော်မှာလယ်မြေရာမြေဆုံးရှုံးရတဲ့တောင်သူတွေအတွက်ကိုဆောင်ရွက်ပေးနေသူတူလေးဖြစ်ပါတယ်။အဲ့ဒီတော့အဲ့ဒီဆုံရှုံရသူတွေကမြေတွေဘလောက်ဆုံရှုံခဲ့တာပါလဲခင်ဗျအဲ့ဒါကြတော့တောင်သူကစုစုပေါင်းအလုံး640ရှိရယ်နောက်ပြီးတော့ဧကပေါင်းမှာလေ529.60ရှိရယ်ရာကြတော့9,903.50ဧကပေါ့နော်အလုံးစုစုပေါင်းက6000ကျော်ရှိတယ်ပေါ့တောင်သူ640ဆိုတာအိမ်တော်စု640ကိုပြောတာဖြစ်ပါတယ်အခုပြောတဲ့လေနဲ့ရာဧရိယာစုစုပေါင်းဟာလဲဒေါခင်မျိုးတင်စီမှာလာရောက်စီးရင်ပေးဖို့တိုင်ကြားသူအရေးအတွက်မျှတာဖြစ်ပါတယ်။သူစီကိုမတိုင်ကြားဘဲနဲ့ကြံနေတဲ့သူရှိမရှိကိုတော့သူလဲတိတိကျကျမသိဘူးလို့ဆိုပါရတယ်။အဲ့ဒီလူတွေဟာလဲမြေရာမြေကိုဆုံရှုံခဲ့ကြရုံမှာမကအိမ်လဲအစားပြန်မရခဲ့ကြပါဘူး။အိမ်ဆောက်ဖို့မြေလဲအစားပြန်မရခဲ့ကြပါဘူး။ဟုတ်ကဲ့ခင်ဗျာ။အဲ့ဒီရွာတွေကအခုအသိခံလိုက်ကြရတယ်။မြေတွေအိမ်တွေကလည်းအစားပြန်မရဘူးဆိုတော့အခုအဲ့ဒီလူတွေကဘယ်မှာသွားနေကြတယ်လဲခင်ဗျာ။အဲ့လူတွေကကျတော့ကျွန်တော်တို့ရေစင်းအုပ်စုတို့ရွာရေစင်းအုပ်စုပေါက်တယ်ဆိုတော့ခါကျတော့ရေစင်းအုပ်စုတွေကကန္နာအေးရွာရဲ့ရှိပဲเนาะရွှေသားရဲ့ဟိုခေါင်းရဲဘက်လောက်ကြတာပေါ့เนาะကျွန်တော်တို့ရေစင်းနဲ့ကဲ့ရဲ့ပဲအဲ့နေရာမှာသူကနေရာစားပြန်ချပေးထားတယ်နေရာစားစွာပေါ့เนาะဟိုဘလို့အိမ်ဆောက်မချောက်သေးဘူးဟိုအပေါ်နေရလားဆုံးနဲ့ drive message တော့ဆိုပြီးနောက်ကျမှနားလေးမှာကျတော့ပဲနားလေးနေရာမှာမပြောဒီကဥက္ကဋ္ဌနဲ့ညှိပြီးတော့အဲ့နားလေးမှာနေရာပြန်ပေးရပေါ့ဟိုမြေပတ်ပဲပြန်ပြန်ပေးတာကျန်ပြီးအိမ်တွေပါလေရေမီးတွေပါအဲ့လိုမျိုးတွေပါဘာမှမရှိဘူးဆိုတော့တို့လုတ်ကင်စားတော့တော့တို့ကလဲမြေတွေဟိုရာမြေတွေအသိခံလိုက်ရတယ်ဆိုတော့တို့လုတ်ကင်စားတော့တော့ဟိုဘယ်လိုလုတ်ကင်စားတော့နေကြလဲဗျာလက်လုတ်လက်စားပေါ့အဲ့လိုပေါ့နော်ဟိုဒီကနေ့အဲကျွန်တော်ခေါ်လိုက်လိုက်ပေါ့ပေါင်းလို့လိုက်လိုက်အဲ့လိုမျိုးတွေပေါ့ကျောင်းရကြပန်းအလုတ်တွေပေါ့နော်အလုတ်သမားအလုတ်လဲအလုတ်ကျောင်းရကြပန်းလို့ပြောမှာပေါ့တရားဝင်နေရာတစ်ခုခုစီစဉ်ပေးတာမျိုးမရှိလို့ကျေးရွာဥက္ခရာတွေကစီစဉ်ပေးတဲ့နေရာမှာပဲနေကြရပါတယ်အိမ်လဲအစားမရရင်မီးလည်းမရှိလဲတွေရာတွေကလည်းဆုံးရှုံးသွားတော့အလုတ်ကင်လည်းမရှိကြတော့ပါဘူးဒါကတော့တက်မတော်ခောက်ကွင်းကြီးဖြစ်ပေါ်လာဖို့အတွက်ပေးဆက်လိုက်ရသူတွေဖြစ်ပါတယ်အခုဗိုလ်ချုပ်မူကြီးတန်းရှင်နဲ့တကွာခေါင်းဆောင်ဟောင်းခေါင်းဆောင်တစ်တွေနေတဲ့နေရာတွေကိုတော့ဗိုလ်ချုပ်ရွာလို့ခေါ်ကြပါတယ်အဲ့ဒီဗိုလ်ချုပ်ရွာနေရာဟာအရင်တုန်းကတော့တကယ်ရွာကလေးတွေပါအများစုကကျင်ရွာဖြစ်တဲ့တောင်ပေါ်ရွာ16ရွာနဲ့နောက်ထပ်မြေပြန့်ရွာ4ရွာစုစုပေါင်းရွာပေါင်း20ဖြစ်ပါတယ်ဟုတ်တယ်တောင်ပေါ်ရွာအလားကြတော့ဟွာပေါ့ဟွာရွာရှိ16ရွာရှိရပေါ့16ရွာအောက်က4ရွာနဲ့ပေါင်းမှသူက20ဖြစ်တာသူတို့ကရောဟိုရောကြီးတွေပါလေရလားဗျသူတို့ရောကြီးလုံးဝမရောက်လေသူကအိမ်ပေးတယ်ပေါ့ဒီအောက်ဆက်မှာရက်ဟွာပီဇာရက်ွက်တို့အောင်စီရက်ွက်ရယ်ဆိုပြီးရက်ွက်တွေမှာအိမ်ပေးတယ်အဲ့အိမ်မှာမီးတာပါလေပေါ့မီးပါလေပေါ့ဒါပဲအိမ်ကဘလို့အိမ်နေလဲခင်ဗျတိုက်ခန်းနေလားအော်မဟုတ်ဘူးလေအိမ်ကကျွန်တော်တို့ထရန်ကပေါ့ဟိုကျွန်တော်တို့တန်ဖိုးနဲ့အိမ်ရလို့ပြောအောင်ပေါ့နော်သူ့မိုးထားတယ်အောက်ကဟိုအုတ်ခင်းထားတယ်ပေါ့အဲ့လိုတမုန်းနဲ့အိမ်ရဆိုချက်ချင်းပေါက်ကုန်တာပေါ့အခုဆိုရင်ထရန်နေဆိုလဲဆုတ်ပြက်နေကုန်ပြီလေအဲအောက်ကဟိုအော်တမန်လင်းခင်းတာတမန်လင်းကဟိုဗာလေသူတို့ပြောသလိုဆိုရင်နေရောက်သူတို့ကလည်းပွင့်နေတာသူကသူကအဲ့လိုပြောတာပဲဆိုတော့ဟိုသူတို့ရဲ့ဒီရာမြေတွေအားလုံးကတော့ဟိုရောကြီးလဲမရဘူးအခုလုံးဝလဲဆုံးရှုံးသွားတယ်ပေါ့နော်ဟ
Sorrow, Druga, look at Palone Jalibia. Tomo, okay, and the other through Palo Lesro, a sovereign or through the Namasalo Ivana, so that I don't need that one look at it. A Kudaro Kadaro, in our land travel, not on the same business at Alima, eight Alima, what could your need other than the joy? I've got any letter to young like on it. I'll tell my aluminum, a boy. ပါလာတဲ့ဥစ္စာစားပြီးကုန်သွားတော့ဘာမှလုံးလဲမလုံးတဲ့လဲလဲမရှိဆိုတော့ဟိုပါကြီးတွေတချို့ပါကြီးပေါ့เนาะကျွန်တော်ကြားတာတရားပေါ့အဲကိုကိုတက်တယ်ဆိုလို့ခြောက်ပြီးရောလေအဲ့လိုအကောင်မလေးတွေဆိုလဲအဲ့လိုပေါ့ တရက်စုံလို့ခေါ်တဲ့နေပြည်တော်ဧရိယာတွေကနေမြေကတော့နိုင်ငံတော်အကြီးအကဲတွေရဲ့ခြံကြီးတွေရှိတဲ့နေမြေဖြစ်ပါတယ်။သူတို့မြေတွေဟာလမ်းမကြီးနဲ့အနီးအဝေးပေါ်မှာလိုက်ပြီးတော့ဧကတေဧကကိုတင်းရံနဲ့ချီပြီးတော့ပေါက်ဈေးရှိတဲ့မြေတွေဖြစ်ပါတယ်။အဲ့ဒီနေရာတွေဟာတချိန်လုံးကတော့ဇလောင်းကျေးရွာအုပ်စုအတွင်းကကျေးရွာသားတွေရာအလုတ်လယ်အလုတ်လုတ်ခဲ့ကြတဲ့စိုက်ပျိုးမြေတွေဖြစ်ကြပ
bare. Dari me, tru elalu shakta ya yu re che ma, eri mire ma, ya lo le lo ni re taung du re sinem yip si de edwa jau. Eri taung du re ga ro, tru le tru ya go, ten yu ra kaya re lu piyo so ja bare. Tamara u ten sen ten ne te ma, tu mye kwe pa doa bare lu so du ko te mena nga kulu piyo bia bare. Hey, Egani Arema, the down to the sea and a bit of thing Taraga, who lay up Lala, who yab Lala, she like me. Yab Lala, she like me. Tomorrow they say thing Tare, Yamiri, she jungle, Jia Osurega, down to the ma, Dorom Yamaga, talk and Josu Javari. Let me say, God, the go, Tomorrow they sing a Yoji baby, Lule Suare. Yadamari got all your jimmy at the Wulu Suare. Ellalo, your jimmy at the Wulu Pyodu, amuse me to got talking than Rapsi Bari. The man, let you go to the same as a part, the Maconiga. The Mara, he was the Badao, the Mara Sadden, the other town house. How get out the Mara Blumia Jambia Male? A Jamapia Mujamaro, the Mara Diamond Linia, Aguna, a Joe Jambi, and also your Isaacwatanga, Ujo Tumu, Dora, Letwa, the Maru Adrimakamu, the Mara Diamond Mori of Yala. Tamarasi, sat in Taraga, Blalo Java, you like me. Mala, I know about him. The girl, me, I am born. Say, I am not the other since you think that had it. And I was losing there. I will look at the mother, John Marina, Ari Yam, the mother looks out of me out, put the mama, and no machine. The mama, John Ga, she ran down last year, he ran down last year. So, Dilega, talking under by Nele, go Mela. เอาก็ตะมาบัวว่าอภิเมียแล้วไปเนี่ยเลยล่ะสรุปดีมีอารมณ์ไม่ใช่หรอสรุปตะกินนั้นด้วยก็อะคือบาไปโลลุกไก่ซาตัวละใช่ป่ะกูก็เปลี่ยนจ้ะบ่อยู่อะแล้วมานี่ซาบาเนี่ยลุกซาเลยโอเคบลุลุกမျိုးเลยเปียอ๋อตะมาก็กูจะมาอุษะดิเชตะมาอุษะนี่ซาไล่ซาเนี่ยนี่ซาตะมาโนะท่องมาอย่าเว้ยยายมีตาซูอ่ะ 到了文具家了，别个不老老把多来看呀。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 到了文具家了，别个不老老把多来看
ဦးသိမ့်တဲ့အထက်မှာပါသွားတယ်လို့ဆိုပါတယ်ဘူရဲဦးပိုင်နေနေကွာဧက200ရှိပါတယ်ဆိုတော့ဟိုအဲ့ဒီမြေရောဘယ်တုန်းကဆက်ပြီးတော့သိမ့်သွားတာလဲဗျ130ဆော့ဘပိုင်တော့သိမ့်တာဆိုတော့သိမ့်သွားတဲ့အထက်ထဲမှာကိုတင်မင်းနိုင်ရဲ့မြေရဘယ်လောက်ပါသွားလဲကျွန်တော်အဲ့ထဲမှာ160လောက်ပါဒီစုစုပေါင်းတောင်သူတွေရဲ့မြေရရောအလုံးဝဆိုရင်ဘယ်လောက်လောက်လဲအဲ့100လုံးကတောင်သူတွေရဲ့မြေလေးကြီးပဲလားစုစုပေါင်းတောင်သူရဲ့ဧက170ဧကရှိရခင်ဗျာကျန်တဲ့ဧကတွေရောကျန်တဲ့ဟာတွေရောသူတို့ရင်တော့ဒါလောက်သားတဲ့တောင်သူမရှိခဲ့ဘူးခင်ဗျာဆိုတော့ဟိုဒီဧကတရားကျော်လယ်သမားတွေသူတို့ရောကြေးရလားဧကတရားကျော်လယ်သမားတွေအတွက်ဘယ်လိုတုံ့ပြန်မှုရလဲကျွန်တော်တို့က
Now, do you got a Uong Dong Chenema? Do yare padwar elu pure? Don't do let them out, they ship your body. Uong Dong, I think, whatever. Uong Dong, my soup, one brother. Do they tell it? Do eka, Palala, she let him out. What you done? I see him out. Uong Dong, and General Rusima, ไม่เปล่าอูก็ไม่อะหรอกแหละอุตัยชวยรบก็ไม่เปล่าอูล่ะถ้าเราไม่เปล่าถ้าเราอย่าว่าเราเปลี่ยนไปแล้วโลจิมาแล้วไม่เปล่าอูล่ะเปล่าเลยดิเปล่าแล้วถ้าอย่างตัวผู้รู้ว่าสินิเวศปิดาแล้วโหชาเนดิชาเนบ่เลยโหชาเนอ่ะเปล่าเนี่ยโหชาอ่ะอย่าว่าดิชาอ่ะถ้าไม่มีตุกุจะเลยอ่ะแหละสรุปว่าตัวอ่ะยอมไม่ยอมไม่รู้ไม่เปล่าอูล่ะไม่เปล่าอูก็ไม่อ่ะตุกุนั้นใจใหญ่ขึ้นเลยใช่มั้ยไม่รู้เข้าท่าป่
ตัวมาอุยาโดราเลยนี่โอ้ถ้าเราไม่ช่วยเราจะไรเดี๋ยวนี้คุณลุงมีโยเจ็บบีบุยเนี่ยสันดูเลยเจ้ามันเปลี่ยนใจดูเลยสิเดี๋ยวโยเจ็บบีเรดูเลยเลยสิบาร์เลยไอ้เท่าทุกการอ่ะปู่จงมุจิไม่เอาอะไรสิบาร์เลยตอนนู้นอุ้ยเมียนเนี่ยไม่มีทาราคุณเต็มยาบยาสิอุ้ยเมียนโฮมีเรียบลาลาตั้งแข่งกันอะไรขึ้นมา ตอนดูเรื่องอารมณ์ย้อนไปเลยบีล่ะจริงไหมจริงเลยครับเนี่ยไอ้เจ้าจริงมีอยู่จริงมันดีไว้ในไอ้ชาติตรงนี้ทุกอย่างวิวบ้านเราเจ้าหน้าที่เราตีก้าวเปล่าเราเนี่ยย้อนเจียเลยอาเป็นโน่นเนี่ยครับเนี่ยปู่จงมุ่งมีอะไรเงาอารมณ์ย้อนเจียไปเก็บไปไหมอุ้ยเมียเราตุย้อนเจียกูจะชาลูกาเล่นทุกตัวเลยลูกสาวเลยปู่จงมุ่งมีอะไรเงาเลยตั้งแต่น้องเงาตะขาเลยย้อนเจียไปไปตั้งแต่เราไม่เบา นอกไปตอนดูเรื่องก็ยิ่งสุดเต็มใจเลยข้าจะมาโยเจไปกันแล้ววะปู่เจ้าเต็มทุกการอ่ะตั้งแต่เกิดก็ตอนดูอารมณ์ก็ตั้งแต่หนีไหนไปแต่อู้เด็กก็ตั้งแต่นู่นเนี่ยโยเจไปกันเลยลูกสาวเลยนับแต่ตอนดูอู้เมืองก็จะน่าสุดเลยไม่มีจีบอะไรอู้เมืองก็มีกว่าก็เปล่าเราป่าตัวเลยเปล่าส่งเสียงทาร์เลยเปล่าแต่เป็นยังไงก็เราคิดอะไรเปล่าแต่คุณเดี๋ยวก็อะไรก็ตั้งแต่ไหนอะไรเลย ที่เลสเซวันนี้อุ้มยังไล่ตั้งแต่เนี่ยมีก็สู้บังเปล่าสิเลยเนี่ยเป็นเอกลักษณ์สิเลยเอกงานเดียวกันเลยไม่ทำอะไรเลยตัวนั้นเมื่อก่อนกูไม่ทำมาตุ้มยี่รีก็รอปุ๊บจะมุ่งจีตั้งชื่อเอตมีจอดตานาชื่อตีเนี่ยเทมาป่าตัวเรือลูกสวาเลยโอ้ทำไมทำมีรีก็จอดตานาชื่อตีเนี่ยเทมาป่าตัวเรือเขาล่ะครับเนี่ยเขาป่าเลยครับเนี่ยเอกเปล่าเราป่าตัวเลยครับเนี่ย จันนอเลยอ่ะตัวเองก็เราคงว่าสมัยก็เราป่าตัวไปครับเนี่ยเขาก็ตัวไปก็เราบ่ตัวตอนนั้นช่วยติงทาร์เลยเอกสู้สู้บ่าวเปล่าเราสิเลยเปล่าตัวเดียวเราก็ลงเอกเดียวสิบ่าวเนี่ยแล้วถ้าตอนนู้นดูการเราดอทรีทีสิบ่าวเลยดอทรีทีมีเรียกว่าบุตรสิมาป่าตัวเลยครับเนี่ยเช่นเดียวกันมาบ้างสิตัวไปเนี่ยเช่นตัวไปเนี่ยเอกเดียวเปล่าเราสิเลยครับเนี่ยเอกงานเลยสิบ่าวสิเอกมีเรียกเปียร์ลุงหัวตัวกูพอเปียร์ทาร์สิละดอทรีทีรู้ไปสาม
ဘယ်သူကဆွဲလဲဗျ။အဲ့ချင်းလင်းကျော်ဦးမောင်ပါရှင်။ဘာမှုနဲ့ဆွဲလဲခင်ဗျ။ဒီနေ့သူ့လိုဝဲဆွဲရပါရှင်။သူပြောတဲ့ရှင်းနေကျော်ဦးမောင်ဆိုတာကအရင်ရှင်းနေကျော်ဟောင်းဖြစ်ပါတယ်။မြေယာရယူထားသူပုံကိုယ်တွေတဲက BBC ကိုအင်တာဗျူးပေးလို့ရှိသူပေးဘူးသူတွေဖြစ်ကြတဲ့ဦးထေဦးနဲ့ဦးအောင်တောင်းကိုကျွန်တော်အချိန်ချင်းဖုံးဆက်ပြီးမေးမြန်းမှုစူးစမ်းခဲ့ပါတယ်။ဒါပေမဲ့သူတို့ရဲ့ကိုယ်ရေးအရာရှိတွေနဲ့သာပြောဆိုခွင့်ရပြီးကိုင်ကန်ရှင်တွေကိုယ်တိုင်ကတော့မအားလက်ကြဘူးလို့သူတို့ရဲ့ကိုယ်ရေးအရာရှိတွေကတဆင့်အသိရပါတယ်။သူတို့နဲ့တိုက်ရိုက်ပြောဆိုခွင့်မရခဲ့ပါဘူး။ဒါပေမဲ့ဒီလိုမြေသိမ်းသူအဖြစ်အစွတ်စွဲခံရသူစီးရင်ထဲမှာသမရဦးသိန်းစိန်လဲပါတာမို့သမရရဲ့ပြောရေးဆိုခွင့်ရှိပုဂ္ဂိုလ်ပြန်ကြားရေးဝန်ကြီးဦးရက်ထွတ်ကိုမေးမြန်းထားပါတယ်။ဘာကြောင့်ရော်ကြီးတွေပေးဖို့ကြံ့ကြာနေတာပါလဲ။တရက်စုံကိုကျွန်တော်တို့စပြီးတော့မှပြောထောင်နေဆိုတော့ဒီတရက်စုံတို့ရွေးချယ်ခဲ့တဲ့နေရာတွေဟာကျွန်တော်တို့တတော်ကျိုးဝိုင်းနေမြေတွေပါ။တတော်ကျိုးဝိုင်းနေမြေတွေတဲကမှတော့ရတယ်ပြက်နေပြီနောက်တစ်ခါပတ်လပ်ပြီးလို့ရတယ်လို့ဆိုတဲ့တို့ကြောင့်လို့တတော်ကျိုးဝိုင်းကပတ်လပ်ပြီးတော့မှအဲတရက်တိုက်ကြိုးကြီးကိုလှုပ်ချင်တဲ့လူတွေကိုခွဲဝေပေးခဲ့တာပါအဲ့ဒီထက်မှငကိုတွေကတတော်တော့မပါဘဲနဲ့လဲမြေလိုဖြစ်နေတဲ့ဟာမျိုးတွေကတော့အဲကျော်ကြီးပေးခဲ့ကြပါ့မယ်ဒါပေမဲ့ငကိုတွေကဟိုစလုံးဒီတတော်မြေထဲမှာကျူးကျော်လုပ်ကင်နေတဲ့လူတွေအတွက်ကတော့ကျွန်တော်တို့ကတေးကြတာမရှိဘူးလို့တော့ကျွန်တော်အကြမ်းနားလိုက်ပါလေနောက်တစ်ခုကနေပြည်တော်လိုနေရာကောင်းတစ်ခုမှာတစ်တော်ကျိုးဝိုင်းကိုကင်းလွတ်ခွင့်ပေးလိုက်ပြီးတဲ့နောက်အဲ့ဒီနေရာတွေကိုပြန်လည်ပြီးတော့ရှောက်ထားကြတဲ့အခါမှာဘာကြောင့်အစိုးရအဖွဲ့အကြီးအကဲတွေကြံ့ခိုင်ရေးပါတီလူကြီးတွေစစ်ဘုတ်ချုပ်ကြီးတွေပဲရကြတာပါလေကျန်တဲ့တာမန်အပြင်လူတွေကမတိလိုက်ကြလို့ပါလားလို့မေးတဲ့အခါမှာတော့ဦးရက်ထွက်ကအခုလိုဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်သိသလောက်တော့လေအဲ့ဒီတစ်တော်ဟိုတရက်ဆိုင်ကျွေးကြီးမှာမ
ဒီတရားစုံကြီးပေါ်ထုတ်တဲ့အချိန်မှာတော့ဒီတရားဆိုင်ကျွေးလုပ်ငန်းကိုတမတ်စီကန်းချက်နဲ့အညီလုံးချင်တယ်ဆိုတဲ့လူတွေအားလုံးကိုကျွန်တော်တို့ကရှောက်ခွင့်ပေးခဲ့တယ်လို့ကျွန်တော်နားလေတယ်အဲပြီးတော့မှအဲ့ဒီခုနလိုဒီချပေးမယ်လုံးဝင်ကြီးဌာနပေါ့ကျွန်တော်ထင်တယ်အဲ့ဒီမှာတော့ဆိုင်ကျွေးဝင်ကြီးဌာနထင်ပါတယ်အဲ့ဒါကနေပြီးတော့မှသူကဒါရှောက်ထားတဲ့သူတွေရဲ့ဟလာဒီရှောက်
ဆိုင်စီခံရတဲ့တောင်သူတွေဟာအဲ့ဒီလယ်မြေတွေပေါ်မှာနှစ်ပေါင်း30ကြာလောက်ကန်ခဲ့တဲ့သူတွေရှိတယ်လို့စံငါးနှစ်အနည်း20လောက်ကန်စားတောက်ခဲ့သူတွေလည်းရှိပါတယ်သူတို့လောက်ကန်စားတောက်နေကြတဲ့မြေယာတွေဟာတချိန်လုံးကတော့တတော်ကျွိုင်းအတွင်းကမြေတွေဖြစ်ပါတယ်အဲ့ဒီနောက်မှာတတော်ကျွိုင်းမြေဖြစ်ကနေကင်းလွတ်ခွင့်ပြုလိုက်ပါတယ်အဲ့ဒါလို့ကင်းလွတ်ခွင့်ပြုပြီးတဲ့နောက်ပိုင်းမှ
Dilo PMU ha, Ubri ya, Blumia, Jodia Musivadre, Asha Lukuni Kopchinga, Shinny, Umilu Ugo, Mijitavare. Adalu, you just Lucia, Araga, Adalumu, who deal the Mariga, Alumu, Pebbi Adala, let the Mariga, Pama, Kanawa, Machu Lakamia, Ara Ubri Janga, Blu de Abare. Ero, Adilumu, the king, I look and care, Puri, let the Marigo. ဒီတိုင်းကျွန်တော်တို့လက်လွတ်ပြီးလိုက်လို့မရပါဘူးမင်းတို့လက်ထက်ကငါတို့တင်လိုက်ပြီးမင်းတို့ကတရားမဝင်ပိုင်တာဘာမှလာမပြောနဲ့ထွက်သွားပြီကျွန်တော်တို့မောင်းထုတ်လို့မရပါဘူးဥပဒေကသတ်မှတ်ထားတာကစာရွက်စာတမ်းရှိသည့်ဖြစ်စေအထောက်အထားရှိသည့်ဖြစ်စေနှစ်သုံးလေးစေလုပ်ခဲ့တယ်ဆိုရင်ဒီကြေးရွာသူကြေးရွာသားအားလုံးကလည်းထောက်ခံတဲ့တကြီးကလည်းထောက်ခံတယ်ဆိုလို့ရှိရင်ဒီလုပ်ခဲ့တဲ့တောင
Hello, Edilu, Leami, Yogi Piare, Pien, Sajutare, Tina, Shin, Sajutare, Tina, Nepo, Mama, Penside, Rani, Bio, Nidu, Tina, Nishi, Tina, Di, Boma, Yogi, Pibu, Tawin, Shibare, Ta, General Narasan, Nakuni, Leami, Uri, Piatanje, not so Piatanare, Piatanje. Okay. Oh, ထွက်တဲ့အဲ့ဒီဥပဒေကဒီ2010ခုနှစ်မှာထွက်တဲ့အဲ့ဒီဥပဒေကဒီ2010ခုနှစ်မှာတင်ထားတဲ့မြေတွေပေါ်မှာဟိုအကျိုးတရားမှုရှိလားခင်ဗျအားရှိပါတယ်ခင်ဗျရှိပါတယ်ဘာဖြစ်လို့လဲဆိုတော့ကကျွန်တော်တို့ဒီဥပဒေကရခင်ဥပဒေအဟောင်းကိုအကုန်လုံးဖျက်ပစ်လိုက်ပြီးတော့အပြစ်ပြန်လေရေးဆွဲတဲ့ဥစ္စာဖြစ်တဲ့အတွက်ရခင်ဥပဒေအဟောင်းမှာအကျုံးပါတဲ့လေယာဉ်မှန်သမျှကိစ္စရပ်
ဒီဥပဒေမပေါ်ခင်တုန်းကရောကျင်းမရခဲ့ပေမဲ့ဟိုဥပဒေပေါ်လာပြီးတဲ့အချိန်မှာရောကျင်းပြန်တောင်းလို့ရှိရင်တောင်းခွင့်ရှိလားခင်ဗျတောင်းခွင့်ရှိပါတယ်ဒါလုတ်ခဲ့တယ်ဆိုတဲ့ဥစ္စာကိုထောက်ခံတဲ့ရွာပကြီးတော်သားပေါ်ပြရရင်ဟူလို့မြို့နယ်ဟူလို့ခရိုင်ဟူလို့အနေပြီးတော့ဟုတ်တယ်အစင်တစက်လုတ်ခဲ့တယ်ဆိုတာကိုထောက်ခံတယ်ဆိုလို့ရှိရင်ဒီပေါ်မှာသူထိုက်တဲ့ရိုကျီသူ
တွက်နင်းနာမှုတွေကိုတင်ပြတောင်းဆိုနေရဖြစ်တယ်။နောက်တစ်ခုကဟိုကျွန်တော်တို့ဒီတစ်တော့ကျိုးဝိုင်းအဖြစ်နဲ့သတ်မှတ်ထားတဲ့မြေပေါ့နော်။တစ်တော့ကျိုးဝိုင်းကနေပြီးတော့ကြာတော့ဟိုဖယ်ရှားလိုက်ပြီးကင်းလွတ်ခွင့်ပေးလိုက်ပြီးဆိုလို့ရှိရင်ဟိုအဲ့ဒီမြေကမြေလွတ်မြေရိုင်းလို့အဓိပ္ပာယ်တက်ရောက်သွားတယ်။ဒါပေမဲ့အဲ့လိုတက်ရောက်ပေမဲ့အဲ့ဒီမြေပေါ်မှာတစုံတစ်ဦးကနေပြီးတော့ဟိုစိုက်ပျိုးနေတယ်လက်ရှိစိုက်ပျိုးနေတယ်လက်ရှိဟိုထွန်ရက်နေတယ်အဲ့လိုမျိုးရှိနေတယ်ဆိုလို့ရှိရင်အဲ့ဒါကိုမြေလွတ်မြေရိုင်းလို့သဘောထားလို့ရလားခင်ဗျအဲ့တော့မြေလွတ်မြေလက်မြေရိုင်းဆိုတာကတော့ကျွန်တော်တို့လုံးဝစိုက်ပျိုးခြင်းလောက်ကိုင်းခြင်းမရှိသေးတဲ့မြေကိုမြေလွတ်မြေလက်မြေရိုင်းလို့ခေါ်တာအဲ့တော့အဲ့ဒီလိုမျိုးထွန်ရက်စိုက်ပျိုးထားတာဒီတပိုင်းတစတော့လကောင်းတစ်နှစ်နှစ်နှစ်သုံးနှစ်တော့လကောင်းရှိနေပြီဆိုလို့ရှိရင်ဒါမြေလွတ်မြေရိုင်းလို့ကျွန်တော်တို့သတ်မှတ်လို့မရတော့တော်ရရှိမြတ်ခင်ဗျာမြန်မာတိုင်းနိုင်ငံလုံးမှာမြေဧကတွေတန်းနဲ့ချီပြီးစစ်တပ်အစိုးရဝန်ကြီးဌာနပုဂ္ဂလိကကုမ္ပဏီအမျိုးမျိုးကသိမ့်ပိုက်နေကြတဲ့အနေမှာအခုတင်ပြခဲ့တာကတော့မြန်မာနိုင်ငံရဲ့မြို့တော်နေပြည်တော်မှာဖြစ်ပွားခဲ့တဲ့မြေသိမ်းမှုတွေကထင်ရှားတဲ့သာရကတချို့ဖြစ်ပါတယ်ခင်ဗျာလက်သမားအများစုနေထိုင်တဲ့မြန်မာနိုင်ငံမှာမြေယာပြဿနာကိုပြည်လည်အောင်ဖြေရှင်းရေးဟာနိုင်ငံတည်ငြိမ်အေးချမ်းရေးနဲ့လည်းဆက်ဆက်နေလိမ့်မယ်လို့ပြောရင်မမားနိုင်မှုထင်ပါတယ်ခင်ဗျာ
Kodemia, Gayan, and Nancy Single, Pianet, and Sepigera Pipare.